Okay, Jono Dini Popiame Tengan Sakaro. No 8 name of people today, and not equal or less for not aladi people that the body ago, Jono Pishini Popiama Pipa de, and Sudagato, and the rest request levy. Or Jesse Jingo request down so they levy. No aladiga Miazu appear Hawaii, ma General. Hawaii မှာရှိတဲ့ IRQL ဆိုတာ Hawaii မှာပဲတမတ်ချက်ရှိပါတယ်ခင်ဗျာအဲ့ဒါကိုဖြည့်ရှင်းနည်းကိုကြည့်လေရအောင်ပါနော်ဟုတ်ကဲ့ပါအစစောကြည့်ပါဟုတ်ကဲ့ဒီပြဿနာကတော့ကျွန်တော်တို့ဟတ်တက်မလာကရန်ကအလုံးရှုပ်တယ်ဆိုတာကအားလုံးသိမယ်လို့ယူဆရယ်เนาะအဲ့ဒီအတွက်ကျွန်တော်တို့ memory diagnostic 2ဆိုတဲ့အကောင်လေးနဲ့ memory က cache memory တွေကိုကျွန်တော်တို့ရှင်းထုတ်မှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့နှစ်သက်ရနီလန်းမိမိကျွမ်းကျင်ရနီလန်းကနေပြီးတော့ diagnostic memory 2ကိုခေါ်လိုက်မယ်ဖြစ်ပါတယ်เนาะအဲ့ဒါမိမိနှစ်သက်ရနေခေါ်ပါခေါ်ပြီးတော့ကျွန်တော်တို့အကောင့်ကို run ပေးမယ်ဖြစ်ပါတယ်เนาะအပေါ်မှာ register ပြန်ရင်သူ run မယ်ဆိုတဲ့အကြောင်းကိုဖော်ပြနေရဖြစ်ပါတယ်ဟုတ်ကဲ့ဒါကကျွန်တော်တို့ဟတ်တစ်မလာခဲ့ဟတ်တစ်ပေါ်မှာ run ဆိုတာယာယီမှတ်ဉာဏ်ဆိုတာအားလုံးသဘောပေါက်မယ်ထင်ပါရဲ့เนาะအဲ့ဒီကောင်အလုံးရှုပ်တဲ့ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကအဲ့ဒီပေါ်မှာ request လုပ်ရတယ် driver တွေအကုန်လုံး request လုပ်ရတယ်သူ့မှာအလုံးရှုပ်နေရင်ကျွန်တော်တို့ဘယ်လုံးမှမတက်နိုင်အောင်ဖြစ်ပါတယ်เนาะအဲ့ဒီတော့ကျွန်တော်တို့ကသူ့အကုန်ရှင်းထုတ်တာဖြစ်ပါတယ်နောက်ပြီးတော့ disable cache memory အကောင်ကိုရှင်းထုတ်တာလည်းဖြစ်ပါတယ်เนาะ disable အကောင်ကိုအဝင်မခံတော့ cache memory ကျွန်တော်တို့ဖုန်းမှာဆို cache memory အများနဲ့ရှင်းနေရတယ်ဖုန်းဆက်တွေများလာတော့လေးလာလို့ဒါမျိုးတွေကိုကျွန်တော်တို့ကဖြည့်ရှင်းမှာဖြစ်ပါတယ်เนาะအဲ့ဒီဖြည့်ရှင်းနည်းကတော့ကျွန်တော်တို့က hard disk ပေါ်မှာသူ့ RAM ကိုတော့မရေးနိုင်အောင်လို့ကျွန်တော်တို့ကအဒီကောင်ကို RAM ပေါ်မှာတွားပြီးတော့မရေးနိုင်အောင်လို့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျွန်တော်တို့ကအကောင်ကိုမိနစ်တရာ rack level ဖြစ်ဖြစ်ဟိုကနေ2ကနေပြီး rack level ဖြစ်ဖြစ်မှာကျွန်တော်တို့ removal ကို quick removal ကိုပြောင်းပေးရမယ်အရင်တော့ best performance ဖြစ်အောင်လို့ကျွန်တော်တို့ကလိုအပ်ရင်သူက RAM ပေါ်ကပြန်ယူရဲဒါမျိုးတွေဖြစ်လာရင်ကျွန်တော်တို့ကအဲ့ဒီ blue screen တက်လာတဲ့အဲ့ဒီအတွက်ကျွန်တော်တို့က quick removal လုပ်လိုက်တယ်ဘာဖြစ်လို့လဲလုပ်ငန်းစဉ်တစ်ခုပြရတဲ့ကျွန်တော်မြင်ဖြတ်လက်တယ်ထိမ့်သိမ့်မထားတော့ဘူးเนาะဒါမျိုးကိုကျွန်တော်တို့ကလွယ်လင်းတကူလုပ်လိုက်မယ်အဲ့ဒါပြီးရော restart ပြန်လိုက်မယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့ဒီပြဿနာကလွယ်လင်းတကူနဲ့ဖြည့်ရှင်းလို့ရပါတယ်အဓိကကတော့ကျွန်တော်တို့နားလည်ဖို့ပါပဲဘာလုပ်မယ်ဘာလုပ်တယ်ဆိုတာကိုနားလည်ဖို့ကိုအဓိကကြပါတယ်เนาะကျွန်တော်ကအဓိကကတော့အဲ့ဒီနားလဲဖို့ပါပဲကျွန်တော်ပြောချင်တာကဒီပြဿနာတွေကတော့ကျွန်တော်နှစ်သက်ရနီလန်းကနေဖြည့်ရှင်းလို့ရတယ်တွတ်တွညလဲရှင်းပြဖို့ကလူရဲ့လို့ပါကျွန်တော်ရှင်းပြတာဖြစ်ပါတယ်ဟုတ်ကဲ့ပါเนาะကျေးဇူးတင်ပါတယ်တာချမ်းမြေပါစေ